စ်တီမူတိုင်းဆောင်မွေးပေါ်ခြင်းအသက်ပါရင်ငယ်ရသူကြောင့်ရေးသားခြင်းကောင်းတဲ့ဝင်ရောက်ခဲ့တဲ့တွေ့တစ်ခုဟာလေလောကနဲ့ခေါ်ဆောင်ခဲ့လို့ကျေးဇူးပါအမေကဘာကြီးအရောက်ရှိရဲ့ချိန်ကစာရအောင်တစ်နေ့တွေ့တော်နေရရှားကြည့်ပါဒီကဘာကြီးမှာမေရှိရတာငြိမ်းချမ်းဆုံးလာတဲ့ရဘာနဲ့မှလဲလို့မရနိုင်တော့ဆံရုံးမေမေရဲ့မြတ်တာတော့ရှားကြည့်ပါဘလာတီတာရှင်နိုင်ရဘလုံးမရှိနိုင်တော့အသက်ထကျွန်တော်ကိုချစ်ပေးတော့သူတရားမပြတ်စိတ်ပူပန်ပေးတော့သူဘယ်သူပဲဝါဆိုတာမင်းလို့သေးလားနားစင်အိတ်ဆက်ခဲ့မင်းရဲ့တေးတန်ချိုးလေးများလမ်းမိတဲ့ငယ်စဉ်ဘဝမှာအမေရိမ်မှာပူပင်ကင်းစွာနားချိန်နားစားချိန်စားမြဲလို့တင်မိတာအိတ်ခဏနေတဲ့သားကိုပြောတဲ့ပုံမြင်တွေကခါကြောင်ခံယုံနေတဲ့ကြိုးကူတန်းလေးများမြင်နေကြလေတိုင်းမှာစိတ်ကတော့ဆဲကြမင်းနဲ့ဝေးရရှိမြေချာရှိနေချိန်မရောဆင်ပြေပါမလားကဲရရဲ့စီစားရနေတော့ကရှိလေရရဲ့နေများမှဝေဝါလားဒီလောကကြီးတဲ့စိတ်ဓာတ်တွေကချိန်မလားတို့တော်မေးမျောလေးချက်တိုင်းဆက်ရှောင်းမမေးတာပါကဘာကြီးအရောက်ရှိရဲ့ချိန်ကစာရအောင်တစ်နေ့တွေ့တော်နေရရှားကြည့်ပါဒီကဘာကြီးမှာမေးရှိရတာငြိမ်းချမ်းဆုံးလာတဲ့ရဘာနဲ့မှလဲလို့မရနိုင်တော့ဆံရုံးမေမေရဲ့မြတ်တာတော့ရှားကြည့်ပါဘလာတီတာရှင်နိုင်ရဘလုံးမရှိနိုင်တော့လူမဲလို့တိတဲ့ကစကလေးတယောက်အတွက်တိတယ်ရှာဖွေလဲကြတဲ့ပြန်ထားဖို့အရေးထူပေးဖို့ရှိနေတာအမေတဘွားတို့အမောင်တွေအကြောက်စရာတွေအပြည့်နဲ့ရုံတိုင်းရိုင်လဲမေပေးတဲ့မြစ်တက်တရားနဲ့အဲမောင်တွေကစုံကန်းတိုင်နဲ့နေကဲတို့လင်းဖြာယုံတွေမကလာမင်းလို့အေးများတဲ့ပမာကျွန်တော်ဘွားကိုစတင်ဖို့အရေးအသက်ကိုပါရင်းနာခဲ့ရဘာကြီးတဲ့တူနိုင်စရာမရှိအစုံမဲတဲ့မြစ်တက်တရားနဲ့ပေးဆက်မှုများစွာနဲ့တကွာအတောင်ဝင်နေလေးဟမသွားခဲ့မိနာမှာမြဲတာရှိရင်ဘဝတကယ်ကိုပြည့်စုံရတယ်အမေရိမ်မှာခိုးလုံးရင်းနဲ့နှွေးထွေးမှုတို့တွေ့ကြုံရမယ်တရားနဲ့ရေးဖွဲ့နိုင်လည်းမရှင်နိုင်ခဲ့တဲ့အမေမြတ်တာမျိုးစံညုံးဖွဲ့ကုံရင်များနဲ့ကဘာကြီးတဲ့လာတွေ့ပြတာမျိုးစမ်းရည်ပမာစုံစည်းစင်းရလောကပင်လည်းမြင့်ပြင်ကျဲတဲ့အမေကသာကျွန်တော်ရဲ့အမားတွေနောင်တမရအောင်ဖြစ်မြင်မလွယ်ခဲ့စစ်မှန်သောကျေးဇူးတရားနဲ့ဟန်ပြမဟုတ်တဲ့အထူရောင်တဘောတွေအမားမှန်ကိုခွဲခြားနိုင်ဖို့ရှေ့ကလမ်းပြဥဆောင်တော်အမေကဘာကြီးအရောက်ရှိရဲ့ချိန်ကစာရအောင်တစ်နေ့တွေ့တော်နေရရှားကြည့်ပါဒီကဘာကြီးမှာမေရှိရတာငြိမ်းချမ်းဆုံးလာတဲ့ရဘာနဲ့မှလဲလို့မရနိုင်တော့ဆံရုံးမေမေရဲ့မြတ်တာတော့ရှားကြည့်ပါဘလာတီတာရှင်နိုင်ရဘလုံးမရှိနိုင်တော့မေချီတာကံဝဲဘာကောက်ခဲ့ပါမေတိုင်းရှိကပြန်ကရဲ့မိုးစောစောချုပ်တဲ့ညရီတဲ့မေတ္တာအားနဲ့လို့နေတယ်မေနာမှာတာမြဲရှိခြင်းနဲ့